မင်္ဂလာပါရှင်။ရန်ကုန်မြို့မှာတာဝန်ထမ်းဆောင်နေတဲ့အမေရိကန်တပ်တမန်တအူသေဆုံးလျက်ရှိနေတာကိုတွေ့ရှိခဲ့ရပြီးယခုအမှုစုံစမ်းစစ်ဆေးမှုတွေနဲ့ဆက်နွယ်ပြီးတော့ထိုင်းမြို့သမီးတအူကိုရဲတပ်ဖွဲ့ကဖမ်းဆီးထိန်းသိမ်းထားကြောင်းရန်ကုန်မြို့ရှိတပ်တမန်အတိုင်းဝန်ရဲ့ပြောကြားချက်ကိုကိုးကားပြီး NBC News သတင်းဌာနကဖော်ပြထားပါရရှင်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကရန်ကုန်မြို့မှာရှိတဲ့တန်ယုံမှာတာဝန်ထမ်းဆောင်နေတဲ့အမေရိကန်ဆိုရဝန်ထမ်းတအူသေဆုံးခဲ့မှုကိုတရားဝင်အတည်ပြုပေးခဲ့ပါရရှင်။ဒါပေမဲ့လည်းအသေးစိတ်အချက်လက်တွေကိုတော့လက်ရှိအချိန်အထိထောက်ပေါ်ပြောကြားခြင်းမရှိသေးပါဘူးရှင်။အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနက AB သတင်းဌာနရဲ့မေးမြန်းချက်ကိုအီးမေးလ်နဲ့ပြန်လည်ဖြေကြားရမှာတိဖုန်းသူရဲ့မိသားစုဝင်တွေနဲ့ချစ်ခင်ရသူတွေရဲ့ပုဂ္ဂိုလ်ရေးလွတ်လပ်ခွင့်ကိုလေးစားတဲ့အနေနဲ့လက်ရှိအချိန်မှာထပ်မံထုတ်ပြန်ပေးမဲ့သတင်းချက်လက်တစုံတရာမရှိသေးကြောင်းသာဖော်ပြထားပါရရှင်။အမီမဖော်လို့ရမြန်မာနိုင်ငံမှာရှိတဲ့တန်တမန်တိုင်ဝမ်ကပုဂ္ဂိုလ်၃ရဲ့ပြောကြားချက်အရဆိုရင်တည်ဆုံသူအမေရိကန်မြို့သားကိုလွန်ခဲ့တဲ့သတင်းနှစ်ပတ်ခန့်ကရခုမြို့မှာရှိတဲ့ Sakura Residence and Hotel မှာတည်ဆုံလျက်တွေ့ရှိခဲ့တာပဲဖြစ်ပါရဲ့ရှင်။ရရှိငါရဲ့နေထိုင်နိုင်တဲ့အဆိုပါဟိုတယ်ဟာတန်တမန်နေနိုင်ငံတကာစီးပွားရေးလုပ်ငန်းရှင်တွေနဲ့ကမ္ဘာလက်ခီးတဲ့ရိချာမှာအလွန်ရေပန်းစားတဲ့နေရာတစ်ခုဖြစ်ပြီးအမေရိကန်တရုံနဲ့ဆိုရင်လည်း1.5 ကီလိုမီတာသို့မဟုတ်မိုင်အပြင်တမိုင်ခန့်သာကွာဝေးတဲ့နေရာမှာတရှိတာပဲဖြစ်ပါရဲ့ရှင်။လက်တလောနေပြင်ချီနေမှာတော့ရဲတပ်ဖွဲ့အနေနဲ့ယခုတန်တမန်သေဆုံးမှုကိုတာမန်သေဆုံးမှုမဟုတ်ဘဲလူတက်မှု homicide ဖြစ်နိုင်ခြေအဖြစ်အလီအနက်တမတ်ကစုံစမ်းစစ်ဆေးမှုရင်းအရှိန်အဟုန်နဲ့ပြုလုပ်နေပါရဲ့ရှင်။ဒါအပြင်အမှုနဲ့ဆက်နွယ်နေရလို့တန်တရားရှိတဲ့ထိုင်းမျိုးသမီးတအုပ်ကိုလည်းရဲတပ်ဖွဲ့ကဖမ်းဆီးထိန်းသိမ်းစစ်ဆေးနေပြီဖြစ်ကြောင်းတန်တမန်တိုင်ဝမ်ကပုဂ္ဂိုလ်ကဆက်လက်ပြောကြားထားပါရဲ့ရှင်။ကျန်ကုန်မြို့လေကအထင်ကြီးနေရာမှာ American တန်တမန်ဝန်ထမ်းတဦးလူဝက်ဆန်ချစ်စွာတိတ်ဆုံးခဲ့မှုနဲ့ပတ်သက်ပြီးနိုင်ငံတကာတန်တမန်ရေးရာမျိုးလုံးပေါင်းများစွာကစောင့်ကြည့်နေကြတဲ့နောက်ဆုံးရငှူကင်းသတင်းအချက်အလက်ကိုတင်ဆက်ပေးခဲ့ရပဲဖြစ်ပါရဲ့ရှင်။